ပြောင်စုငြိမ်းချမ်းရေးညီလာခံ22ရာစုပင်လယ်ဒုတိယအစည်းအဝေးရဲ့ပြည်တော်စုသဘောတူညီချက်မှာနိုင်ငံတော်ဤနယ်မြေအပိုင်းခြားဟူသမျှသည်နိုင်ငံတော်မှမည်သည့်အခါမှခွဲမထွက်ရဆိုတဲ့အချက်ထည့်သွင်းခြင်းကိုလက်မခံနိုင်ဘူးဆိုပြီးကြေညာချက်ထုတ်ပြန်တာဟာခွဲထွက်ချင်တာမဟုတ်ဘူးလို့ရှမ်းနိုင်ငံသားဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီရဲ့အထွေထွေတွင်းမှုဆိုင်းညွန့်လွင်ကပြောပါတယ်။ဒါအပြင်အဲ့ဒီခွဲမထွက်ရဆိုတဲ့မူဝါဒကိုလည်းမထည့်သင့်ဘူးလို့ယူဆကြောင်းနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲမှာမပါဝင်သေးတဲ့သူတွေအတွက်အတားအဆီးဖြစ်နိုင်ပြီးတော့ငြိမ်းချမ်းရေးကိုထိခိုက်နိုင်မှာစိုးရိမ်နေလို့ရှမ်းနိုင်ငံသားဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီရဲ့အထွေထွေတွင်းမှုဆိုင်းညွန့်လွင်ကပြောပါတယ်။မခွဲထွက်ရဆိုတဲ့ကိစ္စကိုကျွန်တော်တို့ကအခြေခံမူဖြင့်မထည့်သွင်းဘူးနော်ဖြုတ်သိမ်းဖို့ကျွန်တော်တို့တောင်းဆိုခြင်းဖြစ်တယ်ကျွန်တော်တို့ခွဲထွက်ခွင့်ရှိတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့ထည့်သွင်းခံခြင်းမဟုတ်ဘူးဒီဆွေးနွေးနေဆဲရှိတဲ့ဒီလက်နက်ကိုင်တိုင်းနာတော်လိုက်အဖွဲ့တွေရှိတယ်ဆွေးနွေးနေဆဲမပြတ်သေးဘူးအဲ့ဒီအဖွဲ့တွေရှိတယ်နော်ဆွေးနွေးလက်တန်းပေါ့နော်ဆွေးနွေးဖို့စီစဉ်နေတဲ့အဖွဲ့ရှိတယ်မဆွေးနွေးရတော့ဆွေးနွေးနိုင်အောင်ပေါ့နော်စူးစမ်းတဲ့အဖွဲ့လည်းရှိသေးတယ်ဆိုတော့ဒီလိုအတားစီဖြစ်နိုင်တဲ့ cross cross စီပေါ့နော်ဒီအခြေခံမူတွေကိုဒီမှာချမှတ်လိုက်တဲ့ဟေးဆိုရင်အဲ့ဒီလူတွေကိုဆွေးနွေးပွဲကိုမလာအောင်တားဆီးလိုက်တဲ့လို့ဖြစ်နိုင်တယ်သူတို့မရှိခင်မှာတောင်တတ်မှတ်လိုက်ပြီဆိုတဲ့ခါကျတော့ဒါကဟိုသူတို့အနေနဲ့ဆွေးနွေးစရာမလိုတော့ဘူးဆိုရင်တဘောမျိုးတက်ရောက်သွားနိုင်တယ်ဆိုတော့ဒါတွေကအတားစီတွေအများကြီးဖြစ်နိုင်တဲ့အတွက်ကျွန်တော်တို့ကဒီကိစ္စကိုမထည့်သွင်းဘူးကျွန်တော်တို့ဆွေးနွေးခြင်းဖြစ်ပါကျွန်တော်တို့မှလည်းဆွေးနွေးနိုင်ဆွေးနွေးခွင့်လည်းရှိတဲ့အတွက်ဆွေးနွေးတာဖြစ်ပါတယ်ကျွန်တော်တို့အယူဆကတော့မထည့်ခြင်းအပြင်ပူပြီးတော့လမ်းပွင့်တယ်လို့ကျွန်တော်ထင်ပါတယ်ထည့်သွင်းခြင်းအပြင်လမ်းစားတယ်ကိုပိတ်သွားပြီးတော့လေနော်ကျွန်တော်တို့ငြိမ်းချမ်းရေးဆောင်ရွက်ချက်တွေမှာအများကြီးထိခိုက်နိုင်တယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ကျွန်တော်ဆွေးနွေးခြင်းဖြစ်ပါတယ်အဲ့ဒီသဘောတူညီချက်ကြောင့်ငြိမ်းချမ်းရေးဆွေးနွေးပွဲမှာအခုမပါသေးပေမဲ့နောက်လာမယ့်သူတွေအတွက်အနောက်ဆက်ဖြစ်နိုင်တယ်လို့ငြိမ်းချမ်းရေးရှေ့ဆက်မသွားနိုင်ပေမအောင်မြန်မာစိုးရိမ်နေလို့စိုင်းညွန်လင်ကပြောပါတယ်။ရှမ်းနိုင်ငံသားဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီရဲ့တွဲဖက်ထွေထွေအတွင်းမှု1စိုင်းလိပ်ကအခြေလေမဆွေးနွေးရသေးတဲ့စကလုံးတစ်လုံးကြောင့်ငြိမ်းချမ်းရေးကိုမထိခိုက်စေချင်ဘူးလို့ပြောပါတယ်။အခြေလေမဆွေးနွေးရသေးပဲနဲ့စကလုံးတစ်လုံးနှလုံးအတွက်ကြောင့်နဲ့လူတစုတစ်ဖွဲ့ရဲ့အပြောဆိုမလိမ္မာမှုကြောင့်ငြိမ်းချမ်းရေးကိုထိခိုက်စေမဲ့အနေအထားမျိုးလည်းကျွန်တော်လုံးဝမလိုလားပါဘူး။အဓိကပြောချင်တာတော့ SNLD ကငြိမ်းချမ်းရေးကိုလုံးဝလိုလားတယ် Constitution မပြင်ဘဲနဲ့ဒီနိုင်ငံဟာငြိမ်းချမ်းရေးဘယ်တော့မှရမှာမဟုတ်ဘူးလက်နက်ဘယ်တော့မှလက်နက်ကိုင်ပဋိပက္ခဘယ်တော့မှချုပ်ငြိမ်းမှာမဟုတ်ဘူးအဲ့တော့အဓိကအဖြစ်တော့ခေါင်းဆောင်အချင်းချင်းတွေ့နိုင်တဲ့အခင်းချင်းမျိုးနိုင်ငံရေးဆွေးနွေးပွဲကိုနိုင်ငံရေးပုံစံပြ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 ပေါ်ပေါက်ဖို့ကျွန်တော်ကလုံးဝလိုအပ်နေပါတယ်အခုလိုညီလာခံအကြီးမှလူ800တထောင်ဆန့်တဲ့ခန္ဓာမျိုးကိုလုံးဝနဲ့တော့ကျွန်တော်တို့ချင်းကပ်လို့မဖြစ်နိုင်ပါဘူး။ငြိမ်းချမ်းရေးလှုပ်ဆောင်တဲ့အခြေအနေမှာအရင်နိုင်ငံတော်သမ္မတဦးသိန်းစင်အစိုးရနဲ့လက်ရှိအစိုးရအတွေးခေါ်ခြင်းမတူကြတာမှန်ပေမဲ့လက်ရှိအစိုးရကတော့မြင်းမြန်ဆန်းဆန်းမတွားနိုင်ဘူးလို့ရှမ်းနိုင်ငံသားဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီရဲ့အထွေထွေအတွင်းမှုဆိုင်းညွန့်လင်ကပြောပါတယ်။တခုနဲ့တခုတော့မတူဘူး idea မတူဘူးပေါ့နော်။ဦးသိန်းစင်လက်ထက်ကဦးသိန်းစင်ရဲ့ idea နဲ့တော့ဦးထင်ကျော်လက်ထက်တော့ timing ကလက်ထက်မှာသူ့ရဲ့ idea နဲ့တော့တူမှတူမှာပေါ့နော်။ဒါပေမဲ့ဒီဘက်ပိုင်းမှာတော့လူပြောတဲ့အတိုင်းပဲတိတ်မြင်နေဆိုရင်မသွားနိုင်တော့ပါမယ်။ရှမ်းနိုင်ငံသားဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီအနေနဲ့22ရာစုပင်လုံဒုတိယအစည်းအဝေးရဲ့ပြည်တော်စုသဘောတူညီချက်38ချက်မှာပါဝင်တဲ့ခွဲမထွက်ရဆိုတဲ့အချက်ကိုလက်မခံပေမဲ့အဲ့ဒီချက်ကိုမပြင်ခဲ့ရင်လည်းပူးပေါင်းဆောင်ရွက်သွားမယ်လို့ပြောပါတယ်ခင်ဗျာ။